နောက်ထပ်တင်ဆက်ပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့ဒီဗဟုအမျိုးသမီးစေယုံမှာဆိုရင်ကုသဆောင်တွေကိုတိုးချဲ့ဆောက်လုပ်နေရဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ကရင်ရှိရာဆန့်ဗဟုအမျိုးသမီးစေယုံကြီးမှာဆိုရင်တော့ကျန်းမာရေးဝန်ဆောင်မှုတွေထပ်တိုးပေးနိုင်မှုအတွက်ကိုတော့စေကုသဆောင်တွေလူနာဆောင်တွေကိုတိုးချဲ့ဆောက်လုပ်ပေးနေရဖြစ်တယ်လို့လည်းသိရှိရတာပါရှင့်ဟုတ်ပါတယ်ဗဟုအမျိုးသမီးစေယုံကြီးမှာတော့အရေးပေါ်ကုသဌာနကုသမှုဌာနရဲ့နောက်ပြီးတော့ခွဲစိတ်ခန်းတွေရဲ့မွေးဖွားခန်းတွေနဲ့လူနာအဆောင်တွေပါဝင်တဲ့၅ဌက်အဆောင်အသစ်ကိုတော့တိုးချဲ့ဆောက်လုပ်နေတဲ့အကြောင်းပြီးခဲ့တဲ့ဇူလိုင်လ၁ရက်နေ့ကနေ၃ရက်နေ့အထိပြုလုပ်နေတဲ့ဗဟုအမျိုးသမီးစေယုံကြီးရဲ့နှစ်120ပြည့်အထိမ်းမှတ်ပွဲမှာမိတ်ဆက်ရှင်းပြခဲ့တာလည်းဖြစ်ပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းသက်ဆိုင်ရာတာဝန်ရှိသူရဲ့ပြောပြမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင်။ငါးတက်ဆောင်ဆရာတို့လောလောဆယ်တိုးချဲ့နေပါတယ်90ရာခိုင်နှုန်းတော့ပြီးနေပါတယ်။အဲ့ဒါပြီးရင်ဒီမခင်မီခွဲခန်းနေပါလာမယ်။နောက်ပြီးတော့ခင်မီဆရာတို့ဒီ imaging အတွက်ပေါ့နော်ဒီယောဂရှာဖွေကိရိယာတွေပစ္စည်းတွေကိုလည်းဆရာတို့တက်ဆင်သွားမှာဖြစ်ပါတယ်။ဥပမာပြင် MRI လိုဆက်မျိုးတွေဆရာတို့တက်ဆင်မှုပြင်ဆင်နေပါတယ်။အခုလိုမျိုးဘို့အစင်းရှိတဲ့အမျိုးသမီးစေယုံကြီးမှာတော့မွေးကင်းစကလေးလူနာတွေအတွက်ကိုကုသတိုးချဲ့ဆောင်အသစ်ကိုတော့အခုပေါ့နော်ဒါ2019ခုနှစ်ဖေဖော်ဝါရီလကနေစတင်ပြီးတော့ဝန်ဆောင်မှုပေးနေရလဲဖြစ်ပါတယ်။လက်ရှိမှာလဲမွေးကင်းစလူနာတိုးချဲ့အဆောင်အသစ်မှာဆိုရင်ကလေးလူနာဥယျာဉ်ရှေ့ရဒီ80ကျော်ကိုပေါ့နော်ကုသပေးနေရဖြစ်ပြီးတော့အရင်နှစ်တွေကချက်ကိုပဲနှစ်ဆတိုးမြင့်ကုသပေးနိုင်ခဲ့တာဖြစ်တယ်လို့ပြောကြားထားမှုလည်းရှိပါတယ်။ဘောအမျိုးသမီးစေယုံကြီးမှာဆိုရင်ကလေးမရနိုင်တဲ့သူတွေအတွက်ကိုဆိုရင်လည်းပေါ့နော်ဒီအဓိကကတော့ဒီရည်ရွယ်ဒီကလေးမရနိုင်တဲ့သူတွေအတွက်ရည်ရွယ်ပြီးတော့ဖွင့်လှစ်ထားတဲ့ Fertility Center မှာဆိုရင်လည်းစေကူတာမှုတွေအပြင်ကိုပဲဖန်ပြွန်တည်တာဝန်ဆောင်မှုပေးဖို့နဲ့ပတ်သက်ပြီးတော့လည်းစ조사ဆောင်ရွက်နေရလို့သိရှိရတာလည်းဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းဘောအမျိုးသမီးစေယုံရင်ပေါ့နော်စေယုံအုပ်ကြီးဖြစ်တဲ့ဒေါက်တာပပရဲ့ပြောပြမှုတွေကိုလည်းဖွင့်ပြပေးလိုက်ပါတယ်ရှင်။ဒီစင်တာကြီးကတော့ကျမတို့တာသမီမရသေးတဲ့ဇုံတွေကိုတာသမီရအောင်ဆောင်ရွက်ပေးတာဆောင်ရွက်ပေးတာဆိုတော့ကျမတို့ကအခုဆိုရင်တော့ဒါဟိုပေါ်ဒီဖန်ပြွန်တရေသားဆရာကြီးဆိုလိုသွားတဲ့သဘောကကျမတို့ကအခုရိုးရိုးပေါ်ဒီရိုးရိုးစေးပေးပြီးတော့နောက်စေးပေးပြီးတော့ကုသတာရှိတယ်နောက်တစ်ခုကကြတော့အဲဒီတုပ်ပိုးနဲ့ပေါ့နော်တုပ်ပိုးနဲ့ကုသပေးနေတာရှိတယ်နောက်တစ်ခုကကြတော့အခုကျမတို့ IVF လို့ခေါ်တဲ့ဒီတတိသားဖန်ပြွန်တတိသားအဆင့်ကိုတက်လှမ်းနိုင်မှုအတွက်ကိုဆရာကြီးရည်ရွယ်ပြီးပြောကြားသွားတာဖြစ်ပါတယ်။ကျမတို့မကြခင်မှာလဲဒါဖန်ပြွန်တတိသားဆောင်ရွက်မှုလုပ်ငန်းကိုစတင်နိုင်တော့မှာဖြစ်ပါတယ်။ဟုတ်ကဲ့ပါဗဟုအမျိုးသမီးစေယုံကြီးမှာဆိုရင်တော့မိဖွားကုသဆောင်ရှောက်မှုပြုလုပ်ပေးတာတွေ၊မွေးကင်းစအကလေးငယ်တွေပြုစုပေးတာတွေနဲ့ဇိုတင်ကောက်ွယ်ဆေးထိုးလုပ်ငန်းဒီလိုမျိုးလုပ်ငန်းတွေအပြင်ကိုပဲအမျိုးသမီးများဆိုင်ရာယောဂါရှောက်ဖွေစမ်းသပ်ကုသမှုတွေကိုလည်းပြုလုပ်ပေးနေကြတာဖြစ်ပြီးပြီးခဲ့တဲ့2016ခုနှစ်အတွင်းမှာတော့ဗဟုအမျိုးသမီးစေယုံကြီးကိုတက်ရောက်ပြီးတော့ကုသခဲ့တဲ့လူပေါင်း1500နီးပါးအထိကိုပဲရှိခဲ့တယ်လို့လည်းသိရပါဗျ။ဟုတ်ကဲ့ပါဒါကတော့ဒီဗဟုအမျိုးသမီးစေယုံကြီးမှာဆိုရင်ကုသဆောင်သက်တွေကိုတိုးချဲ့ဆောက်လုပ်နေတဲ့အကြောင်းအရာကိုတင်ဆက်ပေးခဲ့တာပါ။